chicken, Durozin Bang Lucian. Shue Fen ye, the art chicken, Durozin Yanine. Say Aro, Tomato da, Dauda Shin Sekina, Hotaro Muado, Boa Pian down to see the song, a pine gasago, the Aro Wu, Naja Roma, separation. Lurang Lurang of me, you know. Mimi no chiwa do de omi moya and dread. ဘဝတလျှောက်လုံးဖြောင်းနေရတာဒါမဲ့ကောက်တာလေးတွေနဲ့ကျုံကျုံနေရတဲ့သူတွေရှိတာလူတိုင်းလူတိုင်းဘဝဖြောင်းနေမိမယ်ကောက်တာတွေကျုံနေရကောက်တာတွေကျုံနေရတယ်ဆိုတာတဲ့ကိုယ့်ဘဝကိုကောက်အောင်လုပ်မိကြတယ်ကိုယ့်ဘဝကိုကောက်အောင်လုပ်မိကြအစင်မပြေတာကျုံလာတာကိုကောက်အောင်လုပ်တယ်လို့ကောက်တာကြီးတွေကျုံရတယ်လို့ပြောနေကြပြီမြင်ဒါအဓိကမဟုတ် အစင်မပြေတာကျုံတဲ့အခါမှာခုဘဝကိုဖြောင်းအောင်ဆက်ရှောင်းနိုင်ဖို့အရေးကြီးတယ်ဆက်မရှောင်းနိုင်ကြတာများတယ်ဆက်ရှောင်းနိုင်တဲ့သူတွေကလည်းရှောင်းကြတာပေါ့ဘုံငယ်တုန်းကအကြောင်းငယ်တုန်းကဘဝလေးတွေပျော့ပျော့လာတော့အဖေရှိတယ်အမေရှိတယ်ညီကိုမောင်နှမတွေရှိတယ်လူတိုင်းလူတိုင်းမှာမိသားစုဆိုတာရှိတယ်မိသားစုရှိတယ်အဖေရောက်ရင်ရောက်နေ มีดาสุชิเดอเมยย่อยย่อมีดาสุชิเดอเมยย่อยย่อมกูเดียวแท้เนียงเนาะกูอ่ะมีดาสุเลยกูมีดาสุด้วยกูชาเดผุยาเดสายะตอกเยโวเยณีไถเยดิปี่ซงอองจูซาเดถ้าหลุผิดหลามาတော့ตะบาวะเวถ้าหลุเลิกออกมาพ่อมึงโน ဘဝကောက်ချင်စိတ်အားများရင်ကောက်သွားစရာတွေအများကြီးပဲဖြောက်ချင်စိတ်အားများခဲ့လို့ဖြောင်းတယ်ဒီအကောက်ကိုဖြောင်းဖို့ဆိုတာအကောက်ကိုဖြောင်းဖို့ဆိုတာလွဲတာမဟုတ်ဒီတန်တုံးဘော်ကိုတင်းတန်ချောင်းတစ်ခုကိုွေးကောက်နေတာကိုတန်တုံးဘော်တင်းပြီးအပေါ်ကတူနဲ့ထူတာကလွဲချင်းလွဲအောင်ပဲဒီဘဝကောက်နေတာကို ဖြောင်းအောင်လုပ်ဖို့ဆိုတာစိတ်ဓာတ်ကောက်နေတာကိုစိတ်ဓာတ်ဖြောင်းဖို့ဆိုတာအများကကောက်နေတဲ့ပရိသတ်ထဲမှာအများနေပြီးတော့ကိုတယောက်ထဲဖြောင်းဖို့ဆိုတာတကယ်မလွယ်တဲ့အလုပ်ဒီဖုံမုံကိုယ်တိုင်ကြုံမှုတွေဖုံမုံကိုယ်တိုင်ခံစားခဲ့မှုတွေရင်ကျေးလိမ်မှာကလေးတရားတင်နန်းနေမှာလဲထဲထဲဟောမှုတွေဖုံမုံချောင်းပါစကိုင်းသားစကိုင်းတောင်ယူ တော်တာပန်ရမှာနေတာအဲ့ဒီမှာပဲမွေးအဲ့ဒီမှာပဲကြီးတယ်မြေဘေးမှာနေတာမြေဘေးဆိုတာတည်တဲ့တိုင်းဒီဝါစုဝါကောင်ရေဖောင်းပေါင်းလာတော်တလင်းမြစ်တင်မြူခင်းတော်တလင်းနာကြတော့ပဇွန်ဖွေးဖွေးမိုးအေးအေးတော်တလင်းနေပဇွန်သေးလာတော်တလင်းမြစ်တင်မြူခင်းအဲ့တော်တလင်းနာကြတော့မြစ်ကငိမ့် တင်မျိုးပြင်တင်မျိုးကြီးခင်းတာငြိမ်းအလုံးလုံးလေလေးရှိမှဟိုတင်မျိုးလေးတွန့်တယ်လို့လိုက်ချက်ခွင့်နေတယ်တော့ပဲဒါငရဲ့ငတန်တွေပောက်ပြီးတဲ့အချိန်ငါးတွေတအားပေါ်တာဖုံမုံတို့အရက်ကကိုရင်ဆင်းရတာမဟုတ်အရက်ကိုအဆင်းရတယ်မြေကမ်းမေးနေတော့မြေကမ်းမေးမှာစားရတော့ရှာဖွေစားကြတာလေးနဲ့ရှိတယ်အဓိကပြောတာကငါးဖန်ညာ တငါတွေပိုက်ကုန်ကြီးနဲ့ဆွဲပြီးငါဖန်ညာတာရှိတယ်လို့ကိုယ့်တဲ့အိမ်တအိုးတနတ်စာရအောင်ငါမြကြတာရှိတယ်။ကိုယ်ပြစ်ကြတာရှိတယ်။ပိုက်ထောင်ရတာရှိတယ်။ဖုံမုံတို့အဖေကိုယ်တိုင်ကငါမြတယ်ငါဖန်တယ်။တခါလဲပြောပြဘူးပါဘူး။ငါသက်ငါသက်ငါသွဲရိုက်တယ်။ငါသွဲရိုက်တယ်ဆိုတာပြောခဲ့။ဒါပေမဲ့ဖုံမုံတို့အဖေကသူကိုယ်တိုင်ကငါဖန်တာဖုံမုံတို့ငါဖန်တာမကြိုက်။ ဒါပေမဲ့ဖုံမုံတို့ကလေဒီ98ကိုရန်ဆိုတော့အတုမြင်အတတ်တယ်။အကူတွေလည်းအကူဝန်းခွဲတွေလည်းဖမ်းကြတာ။ဦးလေးတွေလည်းမြားကြတာ။ဒီငါးမြားထံကတော့လူတိုင်းမြားတတ်တာ။ဖုံမုံလည်းမြားတာပဲ။မှတ်မိတယ်အခါနဲ့ဆယ်အစိတ်လောက်မြားဘူးတဲ့။ဖုံမုံတို့အိမ်ရဲ့တောင်ပဲပြီ။ကိမောဆိုတာရှိတယ်။ရေရည်စီးကြောက်တော့အဲ့ဒီကအရင်မှရေတွေက
ငါးရက်တက်ကြငါးရက်တက်ကြတော့ရည်စည်းအချိန်ရှိတော့ဖြည်းဖြည်းတက်ကြသူတို့ကူးတက်ရတာပါဖြည်းဖြည်းတက်ရင်လည်းသူတို့ရှိမှဒီကောင်လေးတွေငါသေးသေးလေးတွေအစာလေးတွေချပေးခယူပတ်လေးတွေသူအစာဆိုဟတ်တာဒီကရည်ရလေးကူးနေတက်နေအစာလေးရလေးရှိရောက်နေမောမောနဲ့တွေ့ရင်ဟတ်ကြမိတာမိတာအဲ့ဒီနေရာကိုအများကြီးလူတွေကများကြတယ်ဘုံမုံတို့အရက်တဲ့ဘာကြီးဘာတွေးတွေလည်းပါတာဘူးကြီးဦးလေးတွေလည်းပါတယ်အကူတွေလည်းပါတယ်ညီတွေလည်းပါတယ်ဘုံမုံလည်းများတာများကြည့်တယ်ဒီငမားကြည့်တဲ့ကိုဒီကောင်းကိုမတရေလို့သူများတက်ခိုင်းရဒီကောင်းကိုယွန်းအောင်ကန်ရဲတယ်ဒီကောင်းကြီးကိုဖြတ်ပြီးတော့ဒီထဲကိုတက်ရမှာဘုံမုံစိတ်ထဲမှာမရေမလုပ်ချင်ဘူးအန်ဒီကောင်လေးများအခါ20အစိတ်အာတော်တဲ့လေငါကလည်းတအားပေါ်တာခုခေတ်တော့မဟုတ်ဘူးရေအဝတီမြေထဲမှာငါတွေတအားပေါ်တာဒီလက်မလောက်အကောင်လေးအစားပြီးတထွားတထောင်လောက်ထီကိုတချို့မိတာတချို့ငမားကြိတ်ကြီးရင်ကြီးတယ်လို့အကောင်မိတာတချို့ငမားကြိတ်တွေကြတော့ငါအရှင်အသေးလေးတည်းငါ့ကိုစားတဲ့ငါးကြီးတွေမိတာဖုံမတော့အဲ့လိုဒီကောင်သူများတက်ပြီးတာနဲ့များတာတလုံးငါးတွေပေါ်ပြီးအဲ့လိုငါးပေါ်တဲ့နေရာအဲ့ဒီနေရာမှာများတာသူများလည်းများတယ်မိလိုက်တာချခဏလေးနေတော့မိတယ်တကောင်ဖြုတ်ထက်ဟော9မိနစ်တောင်မကြာဘူးတကောင်မိပြန်ခုလည်းများတာတခါများရင်တနာရီတနာရီတော့များတယ်အခါအစိတ်တော့များဘူးတခါမှမမိဘူးငါးတကောင်မှမမိစိတ်ထဲမှာစဉ်းစားတယ်ငါငါးများတယ်ငါမိတာကောင်းလားမမိတာကောင်းလားစဉ်းစားတယ်ငါများမှာတော့မိတာကြိုက်တာပေါ့ငါများတယ်မိတာကြိုက်တယ်မိတယ်ဒီငါတာမိတယ်တချို့ကမိတယ်တချို့ဆိုတပိတ္တနပိတ္တရတယ်စီးပွားဖြစ်တယ်ဗောလေညာစားတာသူကလည်းသူပဲလို့ပြောရင်ဗုဒ္ဓဘာသာမဟုတ်လို့ပြောတယ်ဖြစ်မှာသူကြတော့မိတယ်ကိုကြတော့မမိသူကြတော့ပြောကိုကြတော့မပြောပထမပိုင်းတော့ကိုငားများတာမမိတာမပြောမိမပြောဘာကွာသွားလဲတငယ်ချင်းတည်းတူတူသူများတယ်ကိုများတယ်သူကမိတယ်သူကမိတော့သူ့အိမ်လည်းခြေနဲ့သူကလည်းများချောင်းမလိုက်တော့ဘူးချောင်းပြေးပြီများကိုသာမိရင်ကိုလည်းချောင်းပြေးမိမှာပဲလေဩငားများတယ်မမိမဲ့အတူတူတော့ချောင်းမပြေးတော့ဖုံမုံစဉ်းစားကြည့်တယ်အဲ့ဒီတငယ်ကြီးရှစ်တန်းမအောင်ခုတည်းရှိတယ်ဖုံမုံတို့အရင်လက်သမားပြန်လှုပ်စားသူလည်းအဲ့လိုလှုပ်စားနေရတာပေါ့သူငားများတာပြီးတော့ဒါမြင့်အလုပ်တစ်ခုလုပ်တဲ့အခါမှာကိုလှုပ်တဲ့အလုပ်ဟာအဆင်ပြေတာကြိုက်လားမကြိုက်လားဆိုတော့ဒါအစဉ်းစားစရာပေါ်သွားတယ်ငားများတာကိုမိတယ်မိရင်အဆင်ပြေတယ်အဆင်ပြေတာကြိုက်ရင်ကြောင်းပြေးတယ်ဖုံမုံကငားများတာမိတာအဆင်ပြေအစီပြေတာကြိုက်ပြီးတော့ဖုံမုံကငားများတာမိပြီးအဲ့ဒီမှာတငားများနေကြောင်းပြေးနေခုလိုဘုံကြီးလည်းဖြစ်မလားခုလိုအင်ဂျင်နီယာလည်းဖြစ်မလားအခုလိုအပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကြီးမှာတနိုင်ငံလုံးကကြောင်းသားတကမ္ဘာလုံးကကြောင်းသားတွေအတွက်တရားအလို့အထုတ်သမထဝိပဿနာတွေကိုဒီလိုသင်ပေးခွင့်ရမှာမဟုတ်ဘာဖြစ်လို့တော့ကိုလှုပ်တဲ့အလုပ်ကိုအစင်မပြေတာကြုံတဲ့အခါမှာမကြိုက်လို့လူတိုင်းလူတိုင်းဟာကိုယ်လုပ်တဲ့အလုပ်ကိုအစင်ပြေတာကြိုက်တယ်။အဲ့ဒီအစင်ပြေတာလေးကြိုက်ပြီးတော့ဖုံမုံအမြသဘောကျပြီးငားများနေဒီဘဝမျိုးမရောက်။အော်ဒါမြင်အလုပ်လုပ်တဲ့အခါမှာအစင်ပြေဖို့အရေးကြီးတာလားမပြေဖို့အရေးကြီးတာလား။ကိုယ်လုတ်တဲ့အလုတ်ဟာကောင်းမကောင်းကြည့်ဖို့အရေးကြီးတာလားငေကလေးကဘုံဘုံအဲ့ဒါလေးစိတ်ထဲမှာခံစားမိသွားတယ်ဘာသာရေးအနေနဲ့ပြောရင်အကုသိုလ်လုပ်အကုသိုလ်အလုတ်ကြီးကိုလုတ်လို့အဆင်ပြေနေတာကိုယ့်အတွက်ဟုတ်လာပြီလို့ထင်သွားရင်အဲ့ဒါဘဝဖြောင်းတာလားဒါမြင့်ဒီအကုသိုလ်အလုတ်မျိုးတခြားအလုတ်တွေရောအရေးတောက်တာမျိုးဖဲရိုက်တာမျိုးတခြားမကောင်းတဲ့အလုပ်တွေလောကမှာရှိတယ်
အဲ့လိုတွေလုံရင်လုံရင်နဲ့ကို့ဘဝမှာအဆင်ပြေပါလေလို့ထင်ပြီးတော့အဲ့ဒီအလုတ်ကိုအဲ့ဒီအကျင့်ကိုအကျင့်ကြီးပါသွားရင်အဲ့ဒီပုဂ္ဂိုလ်ဟာဘယ်တော့မှတိုးတက်မှုမရှိနိုင်ဘူးဘဝဖြောင်းပြီးကောင်းတဲ့ကောင်းဖို့ကနေကိုယ်ကိုယ်ကွင်းသူ့ဖယ်ပြီးတော့ကိုယ်ကောက်သွားတယ်ခေါ်တယ်ကိုပြောပြခြင်းနဲ့လေဘာလို့ပြောပြရမလဲကိုအဲ့ဒီအရွယ်ကအဲ့ဒီအသီးလေးဖြစ်လာငါမျှတယ်မမိဘူးမမိတာကောင်းတယ်ဆိုတဲ့အသီးလေးအဲတချို့သားတွေသမီးတွေကြအံ့စရာကောင်းဒီရင်ချင်းလေးမှတရားစကားနေကြတော့ဒီအကြောင်းလေးပြောပြတယ်ဖုံဖုံအကြောင်းပြောပြတယ်သားတို့သမီးတို့ငားများတယ်များဘူးလားများဘူးတယ်မိတာကောင်းလားမမိတာကောင်းလားတချို့လည်းမိတာကောင်းတယ်တချို့လည်းမမိတာကောင်းတယ်ဖြစ်တချို့ကြတော့ဘလောက်ထိများအသိဉာဏ်ရှိကြလဲဖုံဖုံဖြစ်အံ့စရာကောင်းတာလူငယ်တွေကိုချီးကျူးတာဒါလေးတရားခေါ်ပြီးတော့ကဲငားများတယ်ဆိုပါတော့မိတာကောင်းလားမမိတာကောင်းလားဆိုတချို့ကမိကျင်တော့မိတာကောင်းတယ်ပြောတယ်။တချို့ကဒီအသီးလေးဝင်သွားတော့မမိတာကောင်းတယ်ပြောတယ်။တချို့ကဘယ်လောက်ထိပြောလဲ။မများတာကောင်းတယ်ဗျာ။အိုးကို့ထက်သားတွေကလေးတွေအများကြီးပဲ။ကိုကိုကိုဟုတ်လာပြီးထင်နေပြီမယ်။ကို့ထက်သားတွေဟုတ်တဲ့ကလေးတွေအများကြီးရှိတယ်လောကမှာ။အိုးသူတို့လေးတွေကိုပြောပြချင်လိုက်တာ။အဆင်ပြေတာမပြေတာတဲ့ကိုလုပ်တဲ့အလုပ်ကိုသိချင်ကြည့်ဖို့အရေးကြီးတယ်။ဖုံဖုံနဲ့တွေ့တဲ့သားတွေသမီးတွေဒီအကြောင်းလေးတော့အမြင်ပြောပြောပြ။အဲ့တော့အခုဒီစကားနားထောင်နေတဲ့သူတွေဒီစာဒီတရားကိုနားထောင်နေတဲ့သူတွေဟာကိုကအဆင်ပြေတာကိုပဲလိုက်ရှာနေသလား။အလုကောင်းတာကိုပဲလုပ်နေသလားလို့အဲ့ဒီမှာတင်ကိုဘဝဘာလို့မဖြောင်းတာလဲဆိုတာအဖြေထွက်သွား။စာရည်တော့ရည်အတွက်အဆင်ပြေဖို့ကြည်နေရင်မဟုတ်တာတွေလုံးမိလာတာတွေရှိတယ်။ဝေးနေရေးထိုင်ရေးအတွက်ရာဓုကုံသိင်အတွက်လောကမှာအထင်ကြီးခံရဖို့အတွက်အဲ့ဒီဟာဒီအဲ့ဒီအဆင်ပြေမှုဆိုတာဒီအမျိုးစုံရှိတာပဲအဲ့ဒီအဆင်ပြေမှုအမျိုးစုံတွေကတစ်ခုနှစ်ခုသုံးခုကိုကြည့်ပြီးတော့ကိုယ့်အလုပ်ကိုကိုယ်ဂရုမစိုက်ဖင်များလုပ်နေဘလို့မှဘဝကြီးမဖြောင်းနိုင်ကောက်သွားတာဒီအများကြီးကောက်သွားတာဒီအများကြီးကိုယ့်ကိုယ်ကိုစဉ်းစားကြည့်ကြဖုံဖုံတို့တော့ရလာတဲ့အဆင်ပြေမှုမပြေမှုကိုကောင်းနေမထဲတော့အလုတ်ကိုပဲခယူးစိုက်တယ်အဲ့ဒီအချိန်လေးရလာတယ်အဲ့ဒီငယ်ကလေးကဒီလိုပါပဲဖုံဖုံတို့အတိတ်ဖုံဖုံတို့ကံဖုံဖုံတို့ပါရမီပဲပြောရမှာမသိငားမြတယ်အခါအစိတ်တော့မရတယ်တခါမှမနိုင်ဖဲရိုက်တယ်ရိုက်ပေါင်းများတယ်တခါမှမနိုင်ဖဲရိုက်လို့နိုင်နေနိုင်တဲ့ဘောကြပြီဖဲသမားကြီးလုံးလုံးဖြစ်သွားတော့မှာပေါ့မကောင်းတာအလုပ်လုပ်ရတာနဲ့ဖုံဖုံနဲ့သိပ်မကိုင်ဘူးအစိမ့်မပြေတာကြောင့်ပါလေလူငယ်တွေဆိုမေးကြည့်တာပေါ့ဆံမွေးခိုးချဘူးလားဆိုခိုးချဘူးတဲ့သူပဲမြားဆံမွေးခိုးချရင်ဆံဆံမတွေမိတာကောင်းလားမမိတာကောင်းလားဆိုတော့မမိတာကောင်းပါတယ်ဘုရားဖြည့်တဲ့လူလည်းရှိတယ်မိတာကောင်းပါတယ်ဘုရားဖြည့်တဲ့လူလည်းရှိတယ်တချို့အသိဉာဏ်ကြီးတဲ့သားတွေသမီးတွေကြတော့ခိုးမချတာကောင်းပါတယ်ဘုရားလို့ဖြည့်တဲ့လူတွေရှိတယ်ဒါကုဘဝအတွက်ကုဖြောင်းညင်တဲ့တက်ခံရှိတဲ့သူတွေအဖြစ်လေတချို့ခိုးချမှာပဲခိုးချရင်မမိခြင်းခိုးချရင်လည်းမိခြင်းတာတော့ပဲရှိအဲ့ဒါလိုမျိုးကုဘဝကိုကုဘလို့ဖြောင်းအောင်သွားမလဲလူငယ်လူရွယ်လူလတ်လူကြီးလူအသီးသီးအဆင်ပြေနေတာတခုတည်းကြည့်ရင်ဘဝဖြောင်းတယ်လို့မြပြောသလားဘဝဖြောင်းကြောင်တစည်းတစောင်းပြောတဲ့အခါမှာအဆင်ပြေဖို့အဆင်ပြေဖို့ကြီးပဲပြောတာမဟုတ်ဘူးကြီးကြီးကျယ်ကျယ်စကလုံးကြီးကြီးကျယ်လို့ဆိုမြင့်မြတ်တာကိုပြောတာနော်လေကြီးလေကျယ်ပြောတာမဟုတ်ဖုဋ္ဌတ္တလောကဓမ္မေဟိစိတ်တံယတနာကံပတိအတောကံဝိဒဇံခိမံဣတံမင်္ဂလမုဒ္ဓမဖယားယဟနာအရှင်မြတ်ကြီးတွေဟာလောကရန်ကြုံရင်မတုံတော့လာဘောအလာဘောရတော့အရာတော့နေနာပတနာဒုက္ခဒုက္ခအစင်ပြေတာ၄မျိုးအစင်မပြေတာ၄မျိုးလက်လာဘဘောတယ်ရှားတယ်အချွေးရံဘောတယ်ရှားတယ်ချီးမွမ်းခံရတယ်ကဲ့ရဲ့ခံရတယ်ချမ်းသာနဲ့ကြုံနဲ့ဆင်းရဲနဲ့ကြုံအဲ့တည်းကအစင်ပြေမှုမပြေမှုပဲဖရာယန္တာအရှင်မြတ်ကြီးတွေဖရာယန္တာအရှင်မြတ်ကြီးဖြစ်သွားတယ်ဆိုတာအစင်ပြေမှုမပြေမှုဂရုမစိုက်တော့ပဲနဲ့ကောင်းတဲ့အလုပ်ကိုပဲလုပ်တော်မူသွားကြတာကောင်းတဲ့အပြောကိုပဲပြောတော်မူသွားကြတာကောင်းတဲ့စိတ်ကူးကိုပဲစိတ်ကူးတော်မူသွားကြတာအဲ့ဒါဘုရားယဟနာဖြစ်အောင်ချင်းနေချင်းမ
မိမိတို့ကအဲ့ဒါလိုကြီးဖြစ်အောင်ထိကြင်ကောင်းတယ်ဗောအဲ့ဒါလိုကြီးဖြစ်အောင်ထိမကြင်နိုင်သေးဘဝဖြောင်းယုံလေးဖြောင်းယုံလေးအကြောင်းကိုတစေတစောင်းပြောပြပါဆိုကိုယ့်အလုပ်ကိုပဲကိုကြည့်ရမှာအစင်ပြည်တာမပြည်တာကဘယ်ဘဝဘာလို့လုပ်လုပ်ခဲ့မှာမသိဘူးဖုံးမလို့ဒီအမေနဲ့တွေ့ဖို့ဒီအဖေနဲ့တွေ့ဖို့ဒီမိသားစုနဲ့တွေ့ဖို့ဒီရက်ဒီရွာမှာလူဖြစ်ဖို့ဒီလိုငားများတဲ့အတိုင်းဝိုင်းမှာလူဖြစ်ဖို့ကိုယ်ကံတွေကပါပြီးတာကိုယ်အကြောင်းတွေကပါပြီးတာအတိတ်ကိုယုံသည်မယုံသည်ထားဘုရားဘာသာဆိုရင်လက်ခံနေပြီတခြားလက်မခံတဲ့ဘာသာဖြစ်အောင်ဒီအခြေအနေပြီးပြီဒီအခြေအနေပြီးပြီအခုပြစ္ဆုတ်ပံလက်ငင်းအခြေအနေကတော့လူတိုင်းလက်ခံအဲ့ဒီအခြေအနေမှာကိုယ်ကအဆင်ပြေတာတခုတည်းကြည်နေရင်ဘဝဖြောင်းဖို့သေးကြသလားဘဝရောကောက်မသွားနိုင်ဘူးအစင်းမပြေတာကိုကြည့်ပြီးတော့ရောစိတ်ပြက်လက်ပြက်နဲ့ဘဝကောက်မသွားနိုင်ဘူးလားတကယ်တမ်းကျတော့များသောအားဖြင့်ကအစင်းပြေးလိုက်ဝန်တန်လိုက်အစင်းမပြေးလိုက်စိတ်ညစ်လိုက်အစင်းပြေးလိုက်ဝန်တန်လိုက်အစင်းမပြေးလိုက်စိတ်ညစ်လိုက်အရေးကြီးတာအလုတ်လုတ်ဖို့အရေးကြီးတာအစင်းပြေးတာမပြေးတာကတဘာဝအခုခေပြောနေဆိုနေကြလမ်းပြဖုံဖုံတပြီတော့ဒီအလုတ်မှအစင်းမပြေးလို့ဟိုအလုတ်ပြောင်းအောင်အာသားတို့ဟိုပြောင်းအောင်မယ်တမီးတို့ဒီပြောင်းအောင်မယ်ဟေးဒီမှာအစင်မပြေလို့ဟိုပြောင်းလဲပြေးမှာမဟုတ်ဟိုမှာအစင်မပြေလို့ဒီပြောင်းလဲပြေးမှာမဟုတ်ဘာလို့တော့ဆိုတော့မိမိတို့ကိုအမြဲတမ်းကြိုဆိုးနေတာကအစင်ပြေတာလဲကြုံမယ်မပြေတာလဲကြုံအဲ့ဒါလေးနားလဲစေချင်မပြေလဲပဲကို့အလုတ်ကိုလှုပ်ဖို့ပြေလဲပဲကို့အလုတ်ကိုလှုပ်ဖို့အလုတ်ဆိုတာငားများတယ်လို့မျိုးဖဲရိုက်တယ်လို့မျိုးအရက်တောက်တယ်လို့မျိုးမဟုတ်တရုပ်အလုတ်တွေကို့ဘဝပြည့်စည်တောင်းအလုတ်မလုံးနဲ့ဘဝပြည့်စည်တောင်းအလုတ်လှုပ်ရင်းလှုပ်ရင်းနဲ့ပြည်လေတာမျိုးကတော့ဒါအစဉ်ပြည်တာဘာသုံးရမှာတော့ဘဝကိုမပြည့်မစည်ကြီးပွားပြီးကောင်းတဲ့ကောင်းအောင်ဖြောင်းတဲ့ဖြောင်းအောင်ဖြောင်းညင်ရတဲ့ဆိုဖရာယဟနာအရှင်မြတ်ဒီလိုစိတ်ထားအဲ့ဒါလောက်ကြီးမထားနိုင်သေးရင်အစဉ်ပြည်တာဂျုံဝမ်းမှာတဘာဝအစဉ်မပြည်တာဂျုံဝမ်းမှာတဘာဝကိုကောင်းအောင်နေဖို့ပဲအဲ့ဒီထဲမှာမှာအကုသို့မကောင်းတာလှုပ်ရင်းနဲ့အစဉ်ပြည်တာကြောက်စရာကောင်းကောင်းတာလှုပ်ရင်းနဲ့အဆင်မပြေတာမျိုးအဖြစ်မခံဘူးအဲ့တော့ကောင်းတာလှုပ်တဲ့အဆင်ပြေတဲ့မကောင်းတာလှုပ်တဲ့အဆင်မပြေဘူးဘယ်တော့ဝန်တာဘူးကောင်းဖုံမုံဘဝမှာအခုလိုဘဝလေးဖြောင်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 းပြီးတော့ဘဝဖြောင်းတစီတစောင်းလေးတိပြီးတော့တိုးတက်လာတဲ့ဆိုတာဒီကောင်းတာလှုပ်လို့အဆင်ပြေတဲ့မကောင်းတာလှုပ်လို့အဆင်မပြေတဲ့ဆိုတာလေးကိုလက်ခံတာကောင်းတာလှုပ်တဲ့အဆင်မပြေတာလေးဂျုံတက်တယ်မကောင်းတာလှုပ်တဲ့အဆင်ပြေတာမျိုးရှားပါခင်အဲ့ဒါမျိုးအစဉ်ပြေတာမပြေတာကလောကတဘာဝလောကဒံဖခင်ယဟန်အတော်ရှောင်းရှောင်းလို့မရကြုံရတာလေဖခင်ယဟန်အတော်ကြုံရတာကိုအတင်းတွန်းမဖယ်ဘူးကိုယ်လုတ်ကိုယ်လုတ်ကောင်းတာလေးလုတ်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 သွားရင်းနဲ့ဖခင်ယဟန်ဖြစ်သွားတယ်လို့မိမိတို့လည်းပဲကိုယ်ကြုံရတာလေးတွေကိုအစဉ်ပြေတာမပြေတာကိုတွန်းဖယ်တာဆွဲယူတာမလုပ်တော့ဘဲနဲ့ကောင်းတဲ့အလုပ်လေးလုပ်ကောင်းတဲ့အပြောလေးပြောကောင်းတဲ့စိတ်ကူးလေးစိတ်ကူးကောင်းတဲ့အတ္တိတရားလေးလက်ကင်ထားပြီးတော့အခုလောလောဆယ်ဒီအတ္တိတရားလေးကိုလက်ကင်ထားရင်ကိုပဲကိုယ့်ဘဝဖြောင်းဖြောင်းလာပါလေအဲ့လိုတစီတစောင်းလေးအတ္တိလေးဝင်ပြီးတော့ရှေ့လျှောက်သွားရင်အစဉ်ပြေလို့လည်းမြောက်တာမြောက်ပြောင်းမဖြစ်တော့အစဉ်မပြေလို့လည်းငုံမဲငုံမဲမဖြစ်တော့ဘူးကိုယ့်ဘဝကိုဖြောင်းဖြောင်းလေးလျှောက်နိုင်ပါတယ်ကောင်းတဲ့အလုပ်လုပ်ရင်းနဲ့လျှောက်တယ်ကောင်းတဲ့အပြောပြောရင်းနဲ့လျှောက်တယ်ကောင်းတဲ့စိတ်ကူးစိတ်ကူးရင်းနဲ့လျှောက်တယ်အဲ့ဒါလိုလျှောက်နိုင်သဖြင့်မိမိရည်မှန်းတဲ့ပန်းနိုင်ကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း